အားလုံးပဲမင်္ဂလာပါရှင်ဒီချိန်ကတော့ဒီချက်တင်စာဖြစ်ပါတယ်ဒီနေ့တော့ဒီချက်တင်နေတဲ့ဖုန်းနစ်စာအုပ်လေးရဲ့ဖုန်းနစ် level 1အကြောင်းလေးရဲ့ကိုမိတ်ဆက်ပေးတော့မှာပဲဖြစ်ပါတယ်ဒီစာအုပ်လေးကတော့ဒီချိန်ကတုတ္တမာမီ page ကနေပြီးတော့မှာယူထားတဲ့စာအုပ်လေးပဲဖြစ်ပါတယ်ဒီတုတ္တမာမီ page ကနေပြီးတော့ဖုန်းနစ်စာအုပ်ထုတ်ထားတဲ့နေရာမှာ level ၄ခုရှိပါတယ် level 1 level 2 level 3 level 4ဆိုပြီးတော့level ၄ခုရှိပါတယ်ဒီ level 1လေးမှာတော့ဖုန်းလေးရဲ့အခြေခံဖြစ်တဲ့ letter sound နဲ့ letter name လေးတွေကိုသင်ရမှာပဲဖြစ်ပါတယ်ဒီစာအုပ်လေးကတော့ဖုန်းလေးကိုမသိသေးတဲ့ကလေးလေးတွေဖုန်းလေး level ကိုမသိဖုန်းလေးကိုလုံးဝမသိဘူးသေးတဲ့ကလေးလေးတွေနဲ့ဖုန်းလေးကိုအခုမှစပြီးတော့သင်ယူနေလာမဲ့ကလေးလေးတွေအတွက်အရန်ကိုအဆင်ပြေသင့်တော်တဲ့စာအုပ်လေးဖြစ်ပါတယ်ရှင်ဒီထဲမှာဆိုရင် letter name လေးတွေကိုရှာလေးတွေနဲ့တွဲပေးထားတာမို့လို့ခလေးလေးတွေအတွက်လည်းစာသင်နေရတယ်လို့မျိုးမဟုတ်ဘဲနဲ့စကလုံးအစ်စ်လေးတွေကိုပုံလေးတွေနဲ့လေးလာတယ်လို့လေးမို့လို့ကလေးလေးတွေကပျော်ပျော်ရွှင်ရွှင်နဲ့သင်ယူရမှာပဲဖြစ်ပါတယ်ဒီစာအုပ် level 1လေးထဲမှာတော့ letter sound A to C ကိုစတင်သင်ယူရမှာဖြစ်ပါတယ်ဒီ level 1မှာတော့စာအုပ်လေးက2အုပ်ရှိပါတယ်phonic lesson နဲ့ phonic exercise ဆိုပြီးတော့စာအုပ်လေး2အုပ်ရှိပါတယ်ဒီ level 1အတန်းလေးမှာတော့ဒီ share တို့ကဘာတွေသင်ယူရမှာလဲဆိုလို့ရှင် phonic letter sound phonic letter name လေးတွေရဲ့ phonic game လေးတွေပြီးလို့ရှင် phonic နဲ့ပတ်သက်တဲ့ activity လေးတွေပြီးလို့ရှင်ဒီ share တို့ကA to C ကိုအကုန်လုံးသင်ပြီးသွားပြီဆိုလို့ရှင်ဒီ share တို့ကဒီလိုမျိုး worksheet လေးမတူညီတဲ့ worksheet လေးတွေနဲ့ဒီ share တို့ကလေ့ကျင့်သင်ကြားပေးပြီးတော့ phonic sound လေးတွေနဲ့ပျော်ပျော်ရွှင်ရွှင်သင်ယူရမှာပဲဖြစ်ပါတယ်ဒီ level 1စာအုပ်လေးရဆိုလို့ရှိရင်အခုမှဖုန်းလေးကိုစတင်သင်ယူမဲ့ကလေးလေးတွေအတွက်အရန်ကိုသင်တော်တဲ့စာအုပ်လေးပဲဖြစ်ပါတယ်ဒီရှယ်ကဒီဗီဒီယိုလေးမှာတော့ဒီစာအုပ်လေးကိုရွေးချယ်ထားတဲ့အကြောင်းလေးကိုရှင်းပြပေးသွားပြီဆိုတော့နောက်ဗီဒီယိုလေးမှာတော့ဒီရှယ်ကဘာဖြစ်လို့ဒီစာအုပ်လေးတွေကိုရွေးချယ်ပြီးတော့ကလေးလေးတွေကိုသင်ပေးရလဲဆိုတဲ့အကြောင်းလေးကိုပြောပြပေးသွားမှာမို့ဆောင်မြောက်အားပေးကြပါအောင်ရှင်